ဒီယာဒီမှာဒီမိုးတွေရွာကြောင်ထိုးခံထီလေးတစ်ချောင်းအတုံးဝင်လာပေါ့ဒီမိုးအညိုးကြီးတယ်ပိုးထိုးလို့ပြက်စပြုတ်နေတဲ့ခေါင်မိုးရိုင်းနဲ့ဖြစ်နေတဲ့အကာအကွယ်မိုးနဲ့အတူပါလာတဲ့လေပြင်းအားမိတ်တုတ်ဖြစ်နေတဲ့ဖျောင်းတိုင်လေးလေကိုအန်တုဖို့ကြိုးစားနေပုံမိုးလုံးလေလုံးကြက်ရှင်းတဲကကြက်ကလေးတွေရဲ့အော်တန်းဒီမိုးအညိုးကြီးတယ်ဒီယာဒီမှာဒီမိုးတွေရွာအဖူးတွေအညွန့်တွေတတီဖယုံညွန့်ဘူးညွန့်ရှမောင်ရွက်နဲ့အိမ်နောက်ဘေးကပင်စိမ်းစိမ့်ဆိုပြီးမြူတွေအုံမိုင်းနေတဲ့တောင်ရစပားကင်းမျက်စိတစုံမြင်နေရတဲ့တောင်တန်းတွေအမေပြောက်ငှက်တွေအစာရှာငှက်တွေအိမ်နဲ့ဝေးနေတဲ့ကျွန်တော်မီဟုံတောက်စူပွက်နေတဲ့ရင်တွေအိုးပြက်တောက်ဖြစ်နေတဲ့ရေဒီယိုသင်းတန်နေထွက်နေဝင်တာမမြင်ရတဲ့ယာတီကိုဝိုင်းပြောနေတဲ့အမိုးရဲ့စကားဒီမိုးအညိုးကြီးတယ်ဟိုခွာဖာတီရဲ့ဝါခုတ်တန်မြင်သမျှကိုဟောင်နေတဲ့ခွေးတကောင်မိုးရှိန်တန်နဲ့မိုးပေါက်များဒုက္ခကိုမုန်းတယ်ပြန်ဆောင်ဖို့မလွယ်တဲ့သူမောက်ချစ်တယ်ဒီလမ်းကကျန်းတယ်ဒီတောင်တွေကိုတက်ပြီးဒီခရီးကိုရှောက်ရမယ်တချိန်ကငါအမြဲစီးဖြစ်တဲ့ဖက်နဲ့လေးအခုတော့ခါချာထိုးရရတချိန်ကဒီကောင်ကြောက်တဲ့ကောင်အခုတော့ကျွတ်ကြိုက်တာခံနေရရှေဘဝနုရှေသလုံးဖွေတောင်ပေါ်ကြောက်ခဲတွေကိုနင်းရှေငါခရီးဆက်နေဖာတီပြောတဲ့စလိတ်တဖွာအမိုးပြောတဲ့ကွန်းတငုံအဝဲပြောနေတဲ့နာယီဝက်မဟုတ်တာသိတယ်ရှေးဆက်ဖို့အားရှိလာတယ်တောင်တွေကိုချစ်တက်လာတယ်တဘောအောက်ကိုချစ်တယ်တောင်တက်ရတာကိုမုန်းလာတယ်လက်မဆေးပဲထမင်းစားတက်လာတယ်စီမပါလဲစားတယ်ရေလုံးပြုတ်လဲစားတယ်စားပြီးလဲလက်ပြန်မဆေးခဲ့ကရင်ဝစ်စုံကိုရှစ်မျက်နိုးလာတယ်စကားဝဲအတန်လေးကိုရင်းနှီးလာတယ်ပြည်တွင်းစစ်ရဲ့ဒုက္ခကိုငါခံစားမိတယ်ငါတို့ကအခုမှစစ်ရဲ့အနိဋ္ဌာယုံကိုနှစ်ဖူးတွေ့ဒူးတွေ့ကြုံရသူတို့မှာနှစ်ပေါင်းမနှဲတော့ကြပြနေလီ